ဒီနေ့ကတော့ပစွန်ကျောက်ထမင်းကျော်ကိုဘူစားပဲရဲ့ဥနီရဲ့ကျောက်လေးနဲ့ကျော်ပြီးတော့ကျက်သွန်ချင်လေးနဲ့စားဖြစ်ပါတယ်ဗီဒီယိုလေးကိုကြည့်ပေးပါဦးနော်ဆန်ဆန်ရဲ့ channel ကိုလည်း subscribe like and share လေးလည်းလုပ်ပေးကြပါဦးနော်ဘူစားပဲရဲ့ဥနီပေါ့နော်ဥနီကိုအရင်ဆုံးခွာလိုက်ပါတယ်မဆန်ပို့ပြီးတော့စားကောင်းအောင်လို့ပါပြီးရင်သူတို့နှစ်ခုကိုရေးဆေးလိုက်ပါမယ်ပြီးရင်အရွယ်တော်လေးတွေလှီးလိုက်ပါမယ်ကိုစားကျင်တဲ့ပုံစံကိုလှီးလို့ရတယ်နော်မဆန်တော့တက်တယ်ပဲလှီးလိုက်တယ်ပြီးရင်ဥနီလေးလှီးပါမယ်ပြီးရင်တိတိလေးပြန်လှီးလိုက်ပါတယ်ပြီးရင်တော့စီချက်လေးနဲ့ကြော်ပါမယ်နော်စီချက်ချက်ထားရလဲရှိတော့လीပို့ပြီးတော့မှုရအောင်လို့ပါအဲဒါကြောင့်စီလေးကဝါနေတာပါပြီးရင်ကျုပ်နှလုံးထည့်လိုက်မယ်ပြင်းတော့မှွေးဒီလိုလေးကြော်လိုက်မယ်ပေါ့နော်ကျောက်လေးဒီရွယ်စွင်ဆဲထားလိုက်ပါမယ်ပြင်းစီထက်ထည့်ပါမယ်ပဲသေးနဲ့ဥနီထည့်ပါမယ်စားချုံမုံလေးနည်းနည်းထည့်ပါမယ်ပြင်းတော့မှွေးထားလိုက်ပါမယ်ရေမထည့်ပါအောင်နော်ဘာဖြစ်လဲဆိုထမင်းကြော်ကြတော့ရေထည့်လိုက်ရေဒီပိုင်းကျန်စားမကောင်းပါဆိုလို့ဒီတိုင်းလေးအုပ်ထားလိုက်မယ်သူ့ရဲ့ရေလေးနဲ့ပဲအဲ့လိုအုပ်ထားတဲ့အချိန်မှာအချင်းလောက်ပါမယ်ကျက်သွန်နှလုံးကိုခွာပြီးတော့လှီးထားပါမယ်ပြီးရင်ရေဆေးလိုက်ပါမယ်ပြီးရင်သံမြသည်ညှစ်ပါမယ်ပြီးရင်စားအချူမုတ်တကြားလေးနည်းနည်းထည့်မယ်ပြီးရင်တော့ညုတ်သီးချိုင်ညုတ်သီးစိမ့်လေးထည့်နော်အဲဒီဘက်မှာလည်းအခုနူးဝါးကြီးပေါ့နော်အရွက်တွေလူးရင်တော့မဆန်လုံးနေကြတဲ့အတိုင်းပဲအလဲကောင်နေရာချန်လိုက်တယ်ပြီးရင်ပစွန်ကျောက်လေးထည့်လိုက်တယ်ပစွန်ကျောက်ကိုချက်ထည့်ပြီးတော့မှွေပေးမှနော်အဲ့မှာပစွန်ကျောက်ပို့ပြီးတော့မှွေးသွားမှာလော်ပေးလိုက်တဲ့သဘောကြော်ပေးလိုက်တာပေါ့နော်ပြီးရင်တော့စီလိုလေးစီလေးနည်းနည်းထပ်ထည့်ပါမယ်ပစွန်ကျောက်မှွေးလို့မှွေးလာတော့မှအနံ့လေးမှွေးလာတော့မှကျက်ဥထည့်မယ်နော်ပြီးရင်အကုန်လုံးရောမှွေးလိုက်မယ်ခုဆိုရင်အရန်မှွေးနေပြီဆိုရင်ထမင်းလေးထည့်ပါမယ်စီရတော့အခုဆိုရင်အနေတော်လေးပဲပေါ့နော်စီရမ်းရွှဲနေလဲမဆန်မချိုက်လို့ထမင်းကြော်တွေမှာစီရမ်းများရင်လीအခုဆိုရင်တော့ရပါပြီအရန်လဲမှွေးပြီးစားလို့အရန်ကောင်းတယ်လွယ်ကူပဲပစွန်ကြောက်ထမင်းကြော်လေးရပါပြီရှင်လိုက်လို့စားလို့ရပါတယ်ကျေးဇူးတင်ပါတယ်ရှင်